ကဲဒီနေ့ကျွန်တော်ကိုမျိုးကြီးရဲ့မိတ်ဆတူက intro guitar riff လေးကို tutorial လုပ်ပေးမှာဖြစ်ပါတယ်ကျွန်တော်ဒီ tutorial လေးကိုလေ့လာရတာလွယ်အောင်လို့ကျွန်တော် video ရဲ့အောက်မှာ comment လေးနဲ့ guitar tab pdf လေးကိုကျွန်တော်ချထားပေးပါမယ်ဒါမှမဟုတ်တီးရလွယ်ကူအောင်လို့ပါဆိုတော့ဒီ riff ကဆရာချစ်ရဲ့ iconic ဖြစ်တဲ့ riff တွေထဲမှာလည်းပါတယ်ပေါ့နော်ကျွန်တော်တို့ပြီးအပိုင်းလေးသူအကန့်လေးအတိုင်းခွဲပြီးလေ့လာတဲ့ခါကျရင်ပို့ပြီးတော့မှလွယ်ကူမယ်ဆိုတော့ကျွန်တော်တို့ပထမဆုံးအနေနဲ့ကကျွန်တော်သူ့ရဲ့ pick up ပေါ့နော် pick up ရှိရပေါ့နော်ဒီ E5 ကိုကျွန်တော်တို့ကတော်လေးကင်နာပြီးတော့ပထမနှစ်ချက် open string လွတ်ကြိုးပေါ့နော်နံပါတ်6ကြိုးလွတ်ကြိုးနှစ်ချက်ပေါ့နော်နှစ်ချက်ရင်တီးမယ်ပြီးရင်ကျွန်တော်တို့ဒီရဲ့လက်ကလေးလေးနဲ့3ခွက်ကို6ကြိုးရဲ့3ခွက်ကိုလိုက်ပန်လေးဆိုပြီးတော့မှပြန်လုပ်မယ်အဲ့တော့ပြန်တီးမယ်ဆိုရင်တခုရမယ်နော်ပြီးတော့ဒီဆွဲပြီးအချိန်မှာကျွန်တော်ပန်းမြူတင်နေတော့ချက် open string လေးပြထောက်လိုက်မယ်အဲ့တော့နေတီးမယ်ဆိုရင်ဟုတ်ပြီနော်ကဲဒါပြီးတဲ့ခါကျတော့ကျွန်တော်နောက်တစ်ပိုင်းသွားကြည့်မယ်နောက်တစ်ပိုင်းကဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့နံပါတ်5 6ခွန်ကိုလက်ကို position ယူလိုက်ပါတော့ပြီးရင်နံပါတ်6ကျိုးရဲ့5အခွက်ကနေစပြီးတော့မှတီးမယ်ပြီးရင်ခုနှစ်ခွက်ကိုဟမ်မာအောင်လေးပေါက်မယ်နေတီးမယ်ဆိုရင်ပြီးရင်နံပါတ်5ကျိုးရဲ့ခုနှစ်ခွက်ကိုတီးမယ်အဲ့တော့အစနေပြတီးမယ်ဆိုရင်နေတီးမယ်ဆိုရင်ဟုတ်ပြီနော်ဒီထိရမယ်နော်ကဲနောက်တစ်ပိုင်းတော့ကြည့်ရအောင်နောက်တစ်ပိုင်းကကျွန်တော်တို့ဒီဘက်နံပါတ်6ကျိုးရဲ့6ခွက်ကနေ5ခွက်ကို pulling out ဆွဲမယ်ပြီးရင် open string ကိုပန်းမြူလေးတီးမယ်ဟုတ်ပြီနော်ပြီးတဲ့ခါကျတော့ကျွန်တော်တို့ G5 ကော့ပေါ့နော်အဲ့ဒါလက်ညိုကနံပါတ်3ကွက်6ကျိုးလက်တန်းကနံပါတ်5ကွက်5ကျိုးပေါ့နော်G5 ရဲ့ပြီးရင် F5 ရဲ့သွားမယ် F5 ဆိုလဲဟိုနံပါတ်5ကျိုး sorry နံပါတ်6ကျိုးရဲ့1ကွက်နံပါတ်5ကျိုးရဲ့3ကွက် F5 ပေါ့နော်အဲ့ကောင်ကိုကျွန်တော်တို့ကဘယ်လိုသွားလဲဆိုလို့ရှိရင်ဒီ pulling off ကနေအနေတီးမယ်ဆိုရင်တို့အစနေပြန်တီးမယ်ဆိုလို့ရှိရင်sorry ပြီးတော့ကျွန်တော်အဲ့လေးပြီးသွားတဲ့ခါကျလို့ရှိရင်နောက်တစ်ကြောမှာကြားတဲ့ခါကျတော့ကျွန်တော်တို့ကဒီအောက်က B5 ဖြစ်သွားတာပဲကွာမှာပေါ့နော် B flat 5ပေါ့နော်အဲ့ကောင်ကနံပါတ်5ကျိုးရဲ့1ကွက်နံပါတ်4ကျိုးရဲ့3ကွက်အဲ့တော့အနေတီးမယ်ဆိုရင်နှစ်ခုပေါ့နော်နောက်တစ်ခုကျတော့သူကဒီရဲ့ riff ပုံစံလေးပေါ့နော်ဒီကျွန်တော်တို့ဒီ6ကျိုးကနေတဖြည်းဖြည်းဆင်းသွားတဲ့ဟာအဲ့ကောင်ကဘယ်လိုလဲဆိုလို့ရှိရင်အဲ့လိုကျိုးတစ်ချက်ရင်လာမယ်ပြီးရင်6ကျိုးရဲ့3ကွက်ကို slide ပဲလေးနဲ့နော်အဲ့လိုသွားမှာပေါ့နော် slide ပဲလေးဆွဲပြီးရတယ် open string တီးမယ်အဲ့လိုမျိုးဟာကိုကျွန်တော်တို့ကနံပါတ်3ကွက်5ကွက်9ကွက်သွားမယ်နော်သူကအဲ့ဒီ slide ဆွဲပြီးတဲ့အချိန်မှာ open ကြိုးလေးကိုပတ်ပြလေးနဲ့တီးရဟာလေးလည်းပါတယ်နေ့ပြန်တီးပြမယ်ဟုတ်ပြီနော်ပြီးတဲ့ခါကျတော့ကျွန်တော်တို့ကဒီအရှိကကျွန်တော်တို့တီးခဲ့တဲ့9ခွန်ဟမ်မာပဲနော်အဲ့ဟမ်မာပဲကိုပဲ
ဟမ်မာလေးနဲ့ပြီးရင်ဒီအောက်ကဟာဒီတူတူပဲပေါ့နော်အဲ့ဒီပြီးသွားရင်ကျွန်တော်တို့ကဒီနံပါတ်6အကွက်ပေါ့နော်6အကွက်6ကျိုးကိုvibrato ခါလိုက်မှာပေါ့နေချင်းတီးပြမယ်အဲ့လိုလေးပေါ့နော်ကျန်တဲ့ဟာကတော့တူတူပဲပေါ့နော်အဲ့ကောင်လေးကဘယ်မှာပြောင်းလဲဆိုလို့ရှိရင်အဲ့လိုလေးပေါ့နော်ဆိုတော့ကျွန်တော်တို့ riff လေးကိုအစအဆုံးအနေလေးစပြီးတီးကြည့်မယ်အမြန်တီးမယ်ဆိုလို့ရှိရင်အားလုံးပဲ Live TV ပျော်ရွှင်နိုင်ကြပါစေတီးနိုင်မယ်လို့လည်းထင်ပါတယ်